တမိုင်းမှာအင်ပါယာကြီးတစ်ခုကိုတွေးမြေကြခန့်အသက်တွေပေးပြီးတိဆော့ဖို့ဆယ်စုနှစ်ချီအချိန်ယူရပါတယ်။ဒါပေမဲ့အဲ့ဒီခမ်းနားတဲ့အင်ပါယာကြီးခဏတွင်းချင်းပြိုကွဲသွားဖို့ကလူမိုက်တယောက်ရဲ့မိုက်မယ်မှုတစ်ခုတည်းနဲ့လုံလောက်ပါတယ်။စစ်မြေပြင်မှာဘယ်ရန်သူကမှအနိုင်မယူနိုင်ခဲ့တဲ့နိုင်မကြားသားနေချေငစင်ကာကိုတောင်အပြက်ရှင်းပြီးတိုင်းပြည်ကိုပြန်လဲစည်းလုံးပေးခဲ့တဲ့စစ်ဘီရင်ကြီးတစ်ပါးဟာစစ်မြေပြင်မှာကြာဆုံးခဲ့တာမဟုတ်ပါဘူး။သူ့ရဲ့ကိုယ်ပိုင်အိပ်ရာထဲမှာသူ့အယုံကြည်ရဆုံးသူ့ရဲ့သွေးသားရင်ချသားရင်ရင်လက်ချက်နဲ့လုံခြံခံခဲ့ရပါတယ်။မင်္ဂလာပါကော်ဖီခါခါကနေကြိုဆိုပါတယ်။အနောက်ပတ်လူမင်းယောက်ကြီးခင်းအနောက်ပတ်တလုံးရဲ့အကြောင်းကိုကျွန်တော်တို့ပြောခဲ့ပြီးပါပြီ။ဒီနေ့ဗီဒီယိုမှာတော့အနောက်ပတ်လွန်မင်းကြီးရဲ့သားမြမသမိုင်းမှာအရှက်ရစရာအကောင်ဆုံးအတူတောင်းဆုံးနဲ့အမိုက်မဲဆုံးထီးနှန်းစခန်းတို့မြင်းရဲ့တိပအကြောင်းကိုအသေးစိတ်တင်ဆက်ပေးသွားမှာဖြစ်ပါတယ်။သူ့ရဲ့လျှို့ဝှက်ဇလန်းအပါလေအကြောင်းဖခင်အရင်ကိုတိုက်ရလောက်တဲ့အထိယူဆွဲသွားကြတာလေ။မြင်းရဲ့တိပရဲ့အကြောင်းကိုမပြောခင်သူကြီးပြင်းလာခဲ့တဲ့ပတ်ဝန်းကျင်ကိုအရင်ကြည့်အောင်။သူ့အဖေအနောက်ဘက်လွန်မင်းဆိုတာတာမန်ဘဟင်မဟုတ်ဘူး။ဒုတိယတောင်ကိုအင်ပါယာကြီးပြိုကွဲလူနီးပါးထိနေချိန်မှာနိုင်ငံကိုအပိုင်းပိုင်းအဆအဆမဖြစ်သွားအောင်အသက်နဲ့လဲပြီးပြန်သိမ်းသွင်းခဲ့တဲ့သူရဲကောင်းပါပြီးတောင်ကိုပြီးတော့တန်လင်းမှာကြီးစိုးနေတဲ့ပေါ်တူဂီလူမျိုးငစင်းငါကိုတိုက်ထုတ်နိုင်ခဲ့တဲ့အထိအနောက်ဘက်လွန်မင်းရဲ့အာနာဇက်ကကြီးမားပါတယ်ဒီလိုအလွန်ကြီးမြတ်တဲ့လူတိုင်းကဖင်းဖင်းတောင်းအောင်ကြောက်ရတဲ့ဖခင်ရဲ့အရေးအောင်မှာကြီးပြင်းလာရတဲ့သားတယောက်မြင်းရဲ့ဒီပါအထွဲဖီအားတွေကမသေးလာမှာဘူးသူဟာအင်ရှင်မင်းသားတယောက်ဖြစ်ပြီးမဲ့ဖခင်ရဲ့ခြေရာကိုနင်းနိုင်လောက်တဲ့အရေးချင်းမရှိခဲ့ဘူးစစ်မြင်ငယ်မှာဓားကိုင်းပြီးရန်သူကိုရင်းဆန်းရမယ်အစားနန်းတော်တွေကတက်တောင့်တက်တာဘဝမှာပဲတာယာနေခဲ့တဲ့သူပါညံရည်ရစ်ထက်စိတ်လိုက်မန်းပါလုတ်တက်တဲ့အကျင့်ကသူ့ရဲ့အကြီးမားဆုံးအားနည်းချက်ဖြစ်လာခဲ့ပါတယ်ဒီလိုနဲ့ခရစ်နစ်နှစ်62ခုနှစ်ကိုရောက်လာပါတယ်အနောက်ဘက်လွန်မင်းသားကြီးဟာပကူဟန်တာဝတီမှာယာယီဆန်တန်းချပြီးတိုင်းပြည်ရေးရာတွေကိုစီမံနေခြင်းပေါ့အဲ့ဒီအချိန်မှာပဲမြင်းရဲ့ဒိဗ္ဗဟာသူ့ဘဝကိုရောတိုင်းပြည်ရဲ့ကံကြမ္မာကိုပါ6ကန်းပါတဲ့တွန်းချမင်းအမားကြီးတစ်ခုကိုကျူးလွန်ခဲ့ပါတယ်အဲ့ဒါကတော့ဖခင်ဖြစ်သူအနောက်ဘက်လွန်မင်းကြီးရဲ့ကိုလုတ်တော်မိဖုရားငယ်တစ်ပါးခင်မက်ဆက်နဲ့တိတ်တိတ်ဆွဆွဖောက်ကျင်ခဲ့ခြင်းပါပဲစဉ်းစားကြည့်ပါရှေးခေတ်ဘီရင်စနစ်မှာအထုတသေးစစ်ဘီရင်ကြီးတစ်ပါးရဲ့မိဖုရားကိုတွားပတ်သက်တယ်ဆိုတာတေတန်အကျဉ်တေလာကြခံရလောက်တဲ့အဖြစ်မျိုးပါအစာပိုင်းမှာတော့လှုပ်ဝက်ထားနိုင်ခဲ့ပေမဲ့နန်းတော်ဆိုတာနေရန်တိုင်းမှာနားနေရှိတဲ့နေရာလေးတရင်မှာတဖြည်းဖြည်းပေါက်ချလာပါတယ်မြင်းရဲ့ဒေပါတယောက်ညဘက်တေတောင်ကောင်းကောင်းအိတ်မပြောနိုင်တော့ပါဘူးဖခင်ထွတ်သူအနောက်ဘက်လွန်မင်းကြီးတီးသွားတဲ့တနေ့သူ့ကိုတားရင်ဆိုပြီးတညာမှာမဟုတ်ဘူးဆိုတာသူအသီးဆုံးပါပြင်းထန်လို့နဲ့အပိတန်ကိုကြောက်ရွံ့တဲ့စိတ်ကပရနော်ယာကသူ့ကိုလုံးဝဖုံးလဲသွားပါတယ်ပြဿနာကိုရင်ဆိုင်ဖြေရှင်းရမယ်အစားဒါမှမဟုတ်ထွက်ပြေးရမယ်အစားဒီလူမိုက်ဟာတမိုင်းမှာအယုတ်မာဆုံးအကြံစီတစ်ခုကိုစဉ်းစားမိသွားပါတယ်အဖေငါ့ကိုမတတ်ခင်ငါကအဖေကိုအရင်တတ်မယ်ဆိုတဲ့အကြံပါပဲ1628ခုနှစ်ရဲ့ညတညအနောက်ဘက်လွန်မင်းတရားကြီးအိယာဝင်းနေခြင်းမှာမင်းရဲ့ဒီပတ်တဲ့သူ့ရဲ့လူယုံတွေဟာအဆောင်တွေကိုကြော်ဖြတ်ပြီးအိတ်ဆောင်တွေကိုဝင်ရောက်လာပါတယ်တသက်လုံးတိုင်းပြည်အတွက်စစ်မြေပြင်မှာရန်သူပေါင်းများစွာကိုအနိုင်ယူလာခဲ့တဲ့ဘရင်ကြီးဟာအိပ်ပျော်နေစဉ်အချိန်မှာပဲကိုယုံကြည်ရတဲ့တားအရင်ရဲ့လက်ချက်နဲ့အသက်ငြိမ်းခဲ့ရပါတယ်ဒါဟာမြမသမိုင်းမှာအလွန်ရန်နာစရာကောင်းတဲ့ဖြစ်ရပ်တစ်ခုပါဖခင်ကိုလှုပ်ကြံပြီးတာနဲ့မင်းရဲ့ဒီဘဟာနန်းပလင်ပေါ်ကိုအတင်းတက်ထိုင်มาတော့တယ်သူ့ကိုယ်သူဘရင်အဖြစ်ကြီးညာတယ်ဒါပေမဲ့ဘသူကမှသူ့ကိုအတိအမှတ်မပြုပါဘူးအမတ်တွေစစ်သူကြီးတွေအကုန်လုံးကဒီလုတ်ရက်ကိုယွမ်းရှာဆက်ဆုပ်ခဲ့ကြတယ်သူ့ရဲ့နန်းသက်ဟာဘရင်ယူနေတဲ့ကလေးတယောက်လိုပါပဲသူ့မှာတိုင်းပြည်ကိုအုပ်ချုပ်ဖို့အရေးအချင်းလည်းမရှိစစ်တပ်ကိုအမိန့်ပေးနိုင်တဲ့အာဏာလည်းမရှိခဲ့ဘူးဖခင်ကိုတတ်လိုက်ရင်အားလုံးပြီးသွားမယ်လို့ထင်ခဲ့တဲ့သူ့ရဲ့ညံတိမ်မှုကသူ့ကိုယ်သူတေတွင်းပြန်တူးလိုက်တာပါပဲဘာလို့လဲဆိုတော့အနောက်ဘက်လွန်မင်းကြီးမှာမင်းရဲ့ဒီဘတ်သက်အစပေါင်းများစွာတော်တဲ့ညီတော်တစ်ပါးရှိနေလို့ပါပဲဒီသတင်းကိုရှမ်းပြည်နယ်မိုးမိတ်ဘန်းမော်ဒေသဘက်မှာစီရေးတာဝန်ထမ်းဆောင်နေတဲ့အနောက်ဘက်လွန်မင်းကြီးရဲ့ညီတော်တာလွန်မင်းသားကြားသွားတဲ့အခါပွဲကပြီးသွားပါပြီတာလွန်မင်းသားဆိုတာအကိုဖြစ်သူနဲ့အတူစစ်မြေပြင်ပေါင်းများစွာကိုဖျက်တမ်းလာတဲ့စစ်သူကြီးပါဖခင်ကိုတတ်ပြီးနန်းလူထားတဲ့သူ့ဖြစ်သူကိုဆုံးမဖို့အတွက်တာလွန်မင်းသားဟာအင်အားကြီးမားတဲ့စစ်တပ်ကြီးနဲ့အတူဟန်တာဝတီကိုချက်ချင်းစစ်ချီလာပါတော့တယ်မင်းရဲ့ဒီဘဘာလုပ်နိုင်မလဲဘာမှမလုပ်နိုင်ပါဘူးသူ့မှာတိုက်ခိုက်မဲ့စစ်တပ်လည်းမရှိသူ့ကိုကာကွယ်ပေးမဲ့ပြည်သူလည်းမရှိပါဘူးတာလွန်မင်းသားရဲ့တက်တွေရောက်လာတာနဲ့တပြိုင်နက်မင်းရဲ့ဒီဘရဲ့အတုအယောင်နန်းတက်လေးဟာဖဲချက်တွေပြိုကျသလိုချက်ချင်းပြိုလဲသွားပါတယ်
1629ခုနှစ်နန်းသက်တစ်နှစ်တောင်မပြည့်ခင်မှာပဲဖခင်ကိုတတ်တဲ့တစ္ဆာပေါက်မင်းရဲတိပတ်ကိုဖမ်းဆီးရမိခဲ့ပြီးနိုင်ငံတော်ပုံနှံမှုဖိုခအန်ဒရိယကန်ကျူးလွန်မှုအနေနဲ့ကွပ်မျက်လိုက်ပါတော့တယ်ဒါဟာအင်ပါယာကြီးတစ်ခုကိုယူမိုက်စွာဖျက်ဆီးဖို့ကြိုးစားခဲ့တဲ့လူမိုက်တစ်ယောက်ရဲ့ထိုက်တန်တဲ့ဇက်သိမ်းပါပဲမင်းရဲတိပတ်ရဲ့လို့ရကြောင်းတန်ကူခီစီဟာယာယီကမောက်ကမသွားခဲ့ပြီမဲ့ဒီအချက်အတဲကနေမြမသမိုင်းရဲ့အတောင်ပဆုံးရွှေကစ်တစ်ခုကိုဥဆောင်မဲ့ဘရင်တစ်ပါးထွက်ပေါ်လာခဲ့ပါတယ်အဲ့ဒါကတော့တူဖီသူကိုကွက်မြက်ပြီးထီးနှဲကိုဆက်ခံခဲ့တဲ့တာလွန်မင်းတရားကြီးပါတယ်တာလွန်မင်းလက်ထက်မှာတိုင်းပြည်ကဘလို့အေးချမ်းသွားလဲစစ်တိုက်တာကိုရက်ပြီးစီးပွားရေးကိုဘလို့ပြန်ဆယ်တင်ခဲ့တယ်ဆိုတာကိုတော့နောက်ဗီဒီယိုတစ်ခုမှာကျွန်တော်အသေးစိတ်ဆက်လက်တင်ဆက်ပေးသွားပါမယ်ဒီကနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲမင်းရဲဒီပါရဲ့လို့ရတဲ့ပုံမှာဘလို့မြင်လဲဆိုတာကို comment မှာဝင်အောင်ဆွေးနွေးပေးသွားကြပါဦးဗီဒီယိုလေးကိုသဘောကျရင် like and subscribe လုပ်ပေးခဲ့ဖို့မမေ့ပါနဲ့နော်နောက်ထပ်အမိုက်အစားသမိုင်းဝင်ဗီဒီယိုတွေနဲ့ပြန်လာခဲ့ပါမယ်အားလုံးပဲ peace out